know dini phobia ma ka ro chano do office no chano office de ma 2013 2016 2019 chano do 2021de ma chano do typing ya me sa chano do speak no zane ben pyo pi do type လုပ်တော့ပါနဲ့ဟုတ်ပြီမြန်မာ language အနေနဲ့က package ကမထွက်သေးပါဘူး download လဲဆွဲလို့မရသေးပါဘူးเนาะအင်္ဂလိပ်စာ typing နေရတော့ရပါတယ်အဲ့ဒါလေးကိုဒီလိုလုပ်မယ်ဆိုတာပြပြသွားမှာဖြစ်ပါတယ် Okay, hello my friend. Now I will show you how to speak in Office 2030, 60 and 90 and 31. Okay, sorry, 21. Okay,အခုဒီလိုကျွန်တော်တို့စာရိုက်သွားလို့လည်းရတယ်เนาะကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ရိုက်လို့ရတယ်ပေါ့เนาะအခုဆိုရင်ကျွန်တော်ရိုက်တာကိုကျွန်တော်ဘာ language ဘာမိ language အနေနဲ့သူက live ပြီးတော့ရေးနေပါတယ်เนาะဒါမျိုးလေးပေါ့ okay ပေါ့เนาะအားလုံးပဲအဲ့ဒါလေးကိုဆက်ပြီးတော့ကြည့်လိုက်ကြအောင် Okay ကျွန်တော်တို့အခုအဲ့ဒါဆိုရင်ကျွန်တော်စတက်ပြီးတော့လောရမယ်အလုပ်ကလေးရှိပါတယ်အဲ့ဒါကတော့အရင်ဆုံးမိမိဘေးရင်ဆိုရင် laptop မှာဘေးရင်ဆိုရင်တော့ပြီးရင် speaker ကောင်းဖို့လိုပါတယ် mic ကောင်းဖို့လိုပါတယ်ကိုကလည်းမကောင်းဘူးဆိုရင်လည်းကျင်းနဲ့တက်တာလည်းကြပါတယ်အဲ့ဒါကိုအခု2မျိုးနဲ့စာပြပြတော့မှဖြစ်ပါတယ်เนาะ okay အဲ့တော့ဆက်လိုက်ကြမယ်ကျွန်တော်တို့ Hello my friend. Okay. Now I type in what 2060. Okay. ဒီမှာကျွန်တော်စကားပြောတိတ်ပြီးတော့မပြီးတော့လို့ဖြစ်တယ်အဲ့တော့အင်္ဂလိပ်စာပြီးဖို့အတွက်လည်းအရေးကြီးရပေါ့နော် Okay အဲ့ဒါလေးကိုပြောချင်တာဒါကကျွန်တော်ပြီးရင် microphone သမားအတွက် Okay အခုပေးလိုက်မယ်ပေးလိုက်ပြီးတော့ကျွန်တော်တို့တော့ microphone တက်လိုက်ပါမယ်နော် microphone ကျွန်တော်တက်လိုက်ပြီ